မင်္ဂလာပါဒီနေ့ညဝေပေးသားမဲ့ဗီဒီယိုလေးကတော့အနော်ရထမင်းဟာမင်းစည်းစိမ်အတွက်နဲ့ကလေးပင်ညရဲ့အသက်ကိုစတေးခဲ့တယ်လေကျန်စစ်သားမွေးဖွားလာဖို့အတွက်ဘလို့အခက်ခဲတွေမျိုးရှိခဲ့တယ်လဲဆိုတဲ့အကြောင်းကိုဗဟုသုတအနေနဲ့ညဝေပေးသားမှာပဲဖြစ်ပါတယ်ခင်ဗျာအနော်ရထမင်းစောဟာနောင်တော်ကိုလှုပ်ကြံပြီးတဲ့နောက်တက္ကသိုလ်ရ64ခုနှစ်မှာမဟာရာဇသီရိအနုရုဒ္ဓဒေဝဆိုတဲ့
ော့ခေါ်ရေးမပြောဘဲရှိခဲ့ပါတယ်။အဲ့ဒီချိန်မှာတရားမင်းကလာပြီးတော့အိမ်မက်ပေးခဲ့ပါတယ်။မင်းကြီးဟာနောင်တော်ကြီးအပြင်းမှမိတဲ့မကောင်းမှုမှပျောက်စီလေလင်းဖျား၊ဂူ၊ကြောင်၊တစောင်းဇဲတူကိုများစွာပြု၍နောင်တော်အဖို့အမျှတမ်းပေးဝေပါလို့အိမ်မက်ပေးခဲ့ပါတယ်။အဲ့ဒီချိန်မှာစကားအနော်ထာမင်းဆော့ဟာရေတွင်းရေကန်စေမြောင်ကန်ချောင်းတို့ကိုစီရင်ပြီးတော့နောင်တော်အားအမြတမ်းပေးဝေခဲ့ပါတယ်။အနော်ထာမင်းနန်းတက်ပြီးတဲ့အခါမှာတော့ဆောလုမေရမီဗျာမှတပါငါနဲ့ထိုက်တန်တဲ့မင်းသမီးကိုဇဘူဒီပါမြေပြင်အဝယ်ရှာ၍ဆက်တာပါလို့အမတ်ရာဇတ်တမန်ကိုလက်ဆောင်ပနာများနဲ့စေလွတ်ခဲ့ပါတယ်။အမတ်ရာဇတ်တမန်ဟာလည်းနော်ထာမင်းဆောင်းနဲ့ထိုက်တန်မဲ့သူကိုစုံစမ်းထောက်လန်းခဲ့တဲ့အခါမှာမင်းစိမတိုင်းဝေတာလီပြည်မှာမင်းပြုလျက်ရှိတဲ့မင်းတပါရဲ့သမီးတော်ခုနှစ်ပါးမှအကြီးဆုံးဖြစ်တဲ့သင်္ကမိတ်တာမင်းသမီးဟာယဟန်မိမအပေါင်းနဲ့ဥယျာဉ်တစ်ခုမှာသတင်းသုံးနေပါတယ်။ယဟန်မိမဟာအုတ်ရှိပင်မှာအုတ်ရှိသီးတစ်လုံးကိုစင်းဥပမာအရှိကြီးစွာတီးပါတယ်။အဲ့ဒီအုတ်ရှိသီးဟာရင့်မာပြီးတော့ကြွေကျလာတဲ့အခါမှာတော့အစင်းအင်ကလက္ခဏာကြီးငယ်နဲ့ပြည့်စုံတဲ့သရိုးသမီးကိုမွေးဖွားလာပါတယ်။ယဟန်မိမတို့လည်းဝေတာလီမင်းကြီးကိုဆက်တာခဲ့ပါတယ်။မင်းကြီးဟာလည်းသရိုးသမီးငယ်ကိုယူပါရပါဘဝရီဆိုတဲ့အမည်မှဲ့ခေါ်ခဲ့ပါတယ်။သူ့ရဲ့သားတော်ဖြစ်တဲ့စင်ပြူရှင်နဲ့ဆုံဖက်ပေးတော်မူခဲ့ရတဲ့အခါမှာတော့ညမကြာမီမှာပဲအဲ့ဒီယူပါပါပဝရီမင်းသမီးမှာသမီးယတနာတပါးဖွားမြင်ခဲ့ပါတယ်။အဲ့ဒီသမီးငယ်ကတော့ပင်ဆက်ကလျာဏီလို့ခေါ်တဲ့ရုပ်အစင်းအင်ကအရရဲ့နှစ်ပြည့်စုံတဲ့သူပဲဖြစ်ပါတယ်။ပင်ဆက်ကလျာဏီအကြောင်းကိုရာဇတ်တမန်မှတ်ကြားတဲ့အခါမှာတော့ဝေတာလီပြည်ကြီးကိုသွားပြီးတော့လက်ဆောင်ပနာများဆက်တာပြီးတော့ပောက်ခရယာမပြည်ကြီးကိုအစိုးရတဲ့အနော်ထာမင်းဆော့လက်တွင်မိဖုရားမရှိတဲ့အတွက်ပင်ဆက်ကလျာဏီမင်းသမီးကိုတောင်းရန်လာတဲ့အကြောင်းပဲဖြစ်ပါတယ်။ဝေတာလီမင်းဟာလည်းတောင်းပန်လာတာဖြစ်တဲ့အတွက်ကြောင့်မဆက်တာပဲမနေခဲ့ပဲနဲ့ဆက်တာခဲ့ပါတယ်။အချွေရန်ကိုလို့တော်တွင်နဲ့တကွပြင်ဆက်ကလျာဏီမင်းသမီးကိုဝေါ်ရင်ပေါ်တွင်တင်ကဆက်တာလိုက်ပါတယ်။ရာဇတ်တမန်အမဟာလည်းမင်းသမီးကိုကောင်းစွာဆောင်ရှောက်ပြီးတော့ဗကန်နေပြီးတော့သူ့ခေါ်ဆောင်ခဲ့ပါတယ်။ပြင်ဆက်ကလျာမင်းသမီးကတော့အပြစ်၆ပါးမှကင်းလွတ်ပြီးတော့ဆန်သားရေရိုးရွယ်ဆိုတဲ့ကောင်းခြင်း၅ပါးနဲ့ပြည့်စုံတဲ့သူပဲဖြစ်ပါတယ်။အသားရင်မှာရွှေအစင်ကဲ့သို့ဝါဝင်းပြီးတော့အထီးတွေဟာနူးညံ့သိမ်မွေ့လှပါတယ်အမတ်ရာဇတ်တမန်ဟာလည်းမင်းသမီးရဲ့အစင်းတော်ကိုကြာရှည်မြင်တဲ့အခါမှာတော့မရက်တည်နိုင်တဲ့စိတ်ဖြစ်ပြီးတော့တနေ့တော့အခါမှာနှစ်ဦးသဘောတူစိတ်နဲ့ကျူးလွန်မိခဲ့ကြပါတယ်အမတ်ရာဇတ်တမန်ဟာလည်းပြင်ဆက်ကလျာဏီမင်းသမီးအပေါ်မှာညှားစွာဆွဲလန်းစိတ်ဖြစ်ခဲ့ပါတယ်အဲ့ဒီအချိန်မှာတော့ရာဇတ်တမန်အမတ်ဟာအကြံစီတစ်ခုပေါ်ခဲ့ပါတယ်အချွေရန်ပေါင်းနှင့်တကွပောက်ခရယာမမျိုးတို့ရောက်တဲ့အခါမှာတော့မင်းကြီးဟာငါ့ရဲ့အကြောင်းကိုသိသွားလိမ့်မယ်ဒီချိန်ကျရင်ငါအပြစ်ပေးခြင်းခံရတော့မယ်လို့တွေးတောခဲ့ပါတယ်အဲ့လိုကြံမိတဲ့အချိန်မှာပဲမင်းသမီးနဲ့အတူပါလာတဲ့လူတွေအချွေရန်အပေါင်းအသင်းတွေကိုလမ်းခီးမှာတမြို့တရွာရောက်တိုင်းတယောက်စီထားရိုက်ခဲ့ပြီးတော့ခီးဆက်ခဲ့တဲ့အခါမှာတော့ဒညဝရီတို့ရောက်ခဲ့ပါတယ်အမတ်လည်းမိမိဒညဝရီတို့ရောက်ခဲ့တဲ့အခါမှာတော့အနော်ထာမင်းစောအားခြေလင်းတော့အကြောင်းကြားလျှောက်ထားခဲ့တဲ့အခါမှာတော့အနော်ထာမင်းစောဟာစစ်အင်ကာတပြက်ကလျာဏီမင်းသမီးကိုကြိုဆိုခဲ့ပါတယ်အဲ့တော့ရာဇတ်မမင်းသမီးထက်ဦးစွာလာပြီးတော့အနော်ထာမင်းစောကိုရှောက်ထားခဲ့ပါတယ်။ဒီမင်းသမီးဟာဝေတာလီမင်းရဲ့သမီးရင်မဟုတ်ဆက်တာရင်ရှိစဉ်ကသမီးတော်အရင်ထင်မှတ်၍ကျွန်ုပ်ယူဆောင်လာတာပဲဖြစ်ပါတယ်။လမ်းခုလက်အချွေရန်အသင်းမင်းတို့ထံမှသတင်းအရသမီးအရင်အစားအခြားသောသမီးတစ်ပါးအဖြစ်ဆက်တာလိုက်တာပဲဖြစ်ပါတယ်လို့လင်ညာပြောခဲ့ပါတယ်။အနော်ထာမင်းစောဟာတေချာစွာမေးမြန်းစစ်ဆေးခြင်းမပြုဘဲနဲ့အမရာဇတ်တမန်ရဲ့ရှောက်တဲ့စကားကိုယုံကြည်ပြီးတော့ငါကဲ့သို့သောမင်းကိုမိမိရဲ့သမီးတော်ကိုမဆက်ဖက်အခြားသောကျွန်သမီးတော်ကိုဆက်တာရတော့လို့အမျက်ထွက်ကဆက်တာလိုက်တဲ့အတွက်ပြင်ဆက်ကလျာဏီမင်းသမီးကိုပရိမအည့်ရဲ့မှာထားလျာအမတ်ရာဇတ်တမန်ဟာအမိန့်တော်ရှိလေသည်နှင့်အမတ်လည်းမင်းကြီးရဲ့အာဏာကိုကြောက်ရွံ့ပြီးတော့ပရိမအည့်ရဲ့တွင်တောင်သူကြီးတူဦးထံမှအံ့နံထားခဲ့ပါတယ်။အဲ့ဒီတောင်သူကြီးဟာလည်းသမီးရင်းနဲ့မချာချစ်မြတ်တို့ပြုစုကြွေးမွေးထားခဲ့ပါတယ်။တောင်သူကြီးလွတ်တဲ့ရာခင်းထဲကိုမင်းသမီးကိုခေါ်ဆောင်သွားရာမင်းသမီးကလည်းတဲတင်ကုတ်ရာဆောင်အဖြစ်နေခဲ့ရပါတယ်။အဲ့ဒီချိန်မှာတော့နဂါလူလင်တရားဟာလူရောင်ဆောင်ပြီးတော့မင်းသမီးနဲ့ချစ်ကြိုက်ခါစားတန်ဝါသပြုမိကြပါတယ်။အချိန်ရှည်တဲ့အခါမှာတော့ထိုမင်းသမီးဟာပြိတန်နေတီလာခဲ့ပါတယ်။
ပြည်သူတွေဒီနေ့ချိန်မှာတော့မြင်းငလျင်ကြီးပြင်းစွာလှုပ်ခဲ့ပါတယ်။နော်ထာမင်းစောဟာလည်းအဲ့ဒီမြင်းငလျင်လှုပ်တာကိုပုံနဲ့ဖြူပုံနဲ့ညိုတို့အားသူမင်းမြန်တဲ့အခါမှာတော့အရှင်မင်းကြီးရဲ့နောက်၌မင်းပြုမိသူမှာမြောက်အရက်မှာပြည်သူတွေနေပြီးလှုပ်ခြင်းဖြစ်ပါတယ်လို့နားတော်လျှောက်သခဲ့ပါတယ်။အနော်ထာမင်းစောဟာမြောက်အရက်မှာရှိတဲ့ပြည်သူတွေရှိတဲ့မိမတို့ကိုစစ်ကြော၍တတ်ခဲ့ပါတယ်။ 9,000 ကျော်တည်တယ်လို့စာရီယာသိရပါတယ်။အဲ့နောက်မှာတော့မင်းလောင်းတည်ပြီလားလို့ပုံနဲ့ဖြူပုံနဲ့ညစ်တွေကိုအနော်ထာမင်းစော့ကပြန်လဲမင်းမြန်တဲ့အခါမှာအရှင်မင်းကြီးမတည်သေးပါအမိဝမ်းမှဖွားမြင်လေပြီလို့ရှောက်တင်ခဲ့ပါတယ်။အဲ့ဒီချိန်မှာမင်းကြီးဟာလည်းတငယ်နုစုပခတ်တွင်းနေတဲ့သူတွေကိုရှာဖွေ၍တတ်ဖို့အမိန်ပေးခဲ့ပါတယ်။အဲ့ဒီချိန်မှာလည်းတငယ်နုစုပခတ်တွင်းကကလေး 6,000 ကျော်တည်ခဲ့ရပြန်ပါတယ်။များမကြာမီအချိန်မှာပဲအနော်ထာမင်းစော့ဟာမင်းလောင်းတည်ပြီလားလို့ထပ်မံမင်းမြန်ခဲ့တဲ့အခါမှာတော့ပုန်းနှဖြစ်ပုန်းနှကျတို့ဟာနက်ခတ်တရားကိုစစ်ဆေးပြီးတော့အရှင်မင်းကြီးမတည်သေးပါယခုအခါနွားချောင်းသားအရွယ်သို့ရောက်လေပြီလို့ရှောက်တင်ခဲ့ပါတယ်အဲ့ဒီချိန်မှာပဲအနော်ထာမင်းစော့ဟာနွားချောင်းသားအရွယ်ကလေးတငယ်တွေကိုရှာဖွေ၍တတ်ခဲ့ပြန်ပါတယ်ခမီးတော်နဂါလူလင်ဟာတားတော်ကိုဝတ်ထားတဲ့အတွက်ကြောင့်တက်ရသူမပါပဲကြံရစ်ခဲ့တာပဲဖြစ်ပါတယ်တက်ရသူမပါပဲကြံရစ်ခဲ့တဲ့အကြောင်းကိုပြုကအဲ့ဒီကလေးကိုကြံရစ်သားလို့အမည်ပေးကထားတာတည်းပဲဖြစ်ပါတယ်ပရိမအိယတ်မှာမွေးဖွားလာတာကြောင့်ပဲပရင်စစ်သားလို့လဲခေါ်ကြပါတယ်။နောက်နောက်ခါမှာတော့ကျန်စစ်သားအားကလန်စစ်သားလို့လဲခေါ်ကြပါတယ်။ငတိလန်ရွာတကြီးရဲ့အရှင်ဖြစ်တည်ကိုအကြံပြုပြီးတော့ထိလန်ရှင်လို့ပဲခေါ်ဝေါ်ကြပါတယ်။အရွယ်ရောက်တဲ့အခါမှာတော့ကျန်စစ်သားရဲ့မယ်တော်ဟာလဲတားတော်ကိုမင်းကြီးဆရာတော်ထံအပ်ပြီးတော့ယဟန်ဝစ်စေခဲ့ပါတယ်။မင်းကြီးလဲမင်းလောင်းအကြောင်းကိုထပ်မံမေးမြန်းရာပုံနှစ်ဖြစ်ပုံနှစ်ညွတ်တော့ကအရှင်မင်းကြီးဤသူကယဟန်ပြုလေပြီလို့ရှောက်တင်ခဲ့ပါတယ်။ရန်ဖြစ်ကြောင်းကိုအဘယ်သို့အပြုမြူနဲ့သိနိုင်မလဲလို့မင်းကြီးကမေးတဲ့အခါမှာတော့ဆွမ်းပင်ရေကျွေးပြီးအစုံ၌ခရီးနှင့်ရေတိုက်တော်မူလျင်မင်းဖြစ်သူရဲ့ကိုရင်းမှအလျင်ညှိတဲ့ဆက်ရောင်ပြောင်ပြောင်လင်းထွက်လာမယ်လို့နားတော်လျှောက်ခဲ့ပါတယ်။မင်းကြီးလည်းပကံနယ်အတွင်းရှိယဟန်ပေါင်းတို့အားပင့်ပြီးတော့ဆွမ်းကျွေးတော်မူရင်းမင်းလောင်းယဟန်ကိုရှာဖွေခဲ့ပါတယ်။ပုံနှစ်ဖြစ်ပုံနှစ်ညတို့ကဟောထားတဲ့အတိုင်းပဲဆွမ်းဖုံးပေးပြီးတဲ့အခါမှာတော့ခရီးနဲ့အစဉ်အတိုင်းရေတိုက်ခဲ့ပါတယ်။ကျန်စစ်သားရဲ့ယဟန်ကိုရင်းမှဆက်ပြောင်တဲ့အကြောင်ထွက်လာတာကိုမင်းကြီးမြင်တဲ့အခါမှာတော့လန့်ကခရီးပင်လွတ်ကျခဲ့ပါတယ်။မင်းကြီးကလည်းငါစည်းစိမ်ကိုလွတ်မြည်လို့လို့ပုံနှဖြူပုံနှညတို့ကိုမေးတဲ့အခါမှာတော့ပုံနှဖြူပုံနှညတို့ဟာအရှင်မင်းကြီးနောက်တစ်ဆက်လွန်မှသူမင်းဖြစ်လက်တန်းလို့ရှောက်ခဲ့ပါတယ်။မင်းကြီးဟာလည်းတင်းတို့ယခုမှဒီစကားကိုငါအားရှောက်တင်ရသလား။ငါနောက်တစ်ဆက်လွန်မှခွေးပင်မင်းပြုပြုဝက်ပင်မင်းပြုပြုငါမမှုချေယခုတော့ငါစည်းစိမ်ကိုလွတ်မြည်လက်တန်းပြုလိုက်ပြီလို့အထင်ရှိတဲ့အတွက်ကြောင့်ညာဆောင်သောလူတို့ကိုငါတတ်ခဲ့မိပြီဆိုပြီးတော့မင်းကြီးဟာထိတ်လန့်ချောက်ချားတုန်လှုပ်ခဲ့ပါတယ်။ကျန်စစ်သားနီးတို့ပင်ပကံပါလဲထပ်မံပြီးလူစောင်းကောင်း၃ဦးပေါ်ပေါက်ခဲ့ပါတယ်။ထိုလူတွေကတော့ငထွေယူမလုံးလက်ဖယ်နဲ့ညောင်ဦးဖီးတို့ပဲဖြစ်ပါတယ်။ဒီကနေ့မျှဝေပေးသားတဲ့ဗီဒီယိုလေးကတော့ကျန်စစ်သားမွေးဖွားလာဖို့ဘလို့အခက်ခဲတွေကြုံတွေ့ခဲ့ရတယ်လဲ။အနော်ထာမင်းဟာမင်းစည်းစိမ်အတွက်နဲ့လူပဲနှစ်ယောက်ကိုစတဲ့ခဲ့တယ်လို့ဆိုတဲ့အကြောင်းကိုဗဟုသုတအနေနဲ့မျှဝေပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ